အားလုံးကိုစိတ်နှဖျားကျမ်းမာချမ်းသာတော်မူကြပါစေ။ကျွန်တော်တို့မှာငွေကြေးနဲ့ပတ်သက်လို့အလေအလွတ်များတဲ့ကိစ္စလေးရှိတတ်တယ်။အလေအလွတ်များတဲ့ကိစ္စလေးရှိတတ်တယ်ပေါ့နော်။ဘယ်လိုမျိုးလဲဆိုတော့ကုန်သင်းကုန်လိုက်ထားတဲ့ကိုဘိုးကုန်တာ။ဥပမာတလောက်3သိန်းဆိုရင်လောက်တယ်ဆိုတော့မိသားစုကကိုကထွက်ပေါင်းများဒီကထွက်ပေါင်းများမိသားကတက်လို့နော်အလူတန်းနေကိစ္စတွေပေါ်လို့မင်္ဂလာကိစ္စတွေပေါ်လို့ခလေးမွေးနေပွဲတွေပေါ်လို့မိဖို့ပြက်လို့ရေကတ်တတာပြက်လို့ဝှက်လျှော်ဆက်ပြက်လို့ဘယ်သူနေမကောင်းတော့ဘလို့ကူညီရလို့ဆိုတာမျိုးတွေနဲ့ကျွန်တော်တို့တွေဟာချွေတာနေတဲ့ကြားထဲကအလီအလွင့်နေများတာမျိုးတွေတခါတလေမှကြုံတွေ့ရတယ်တခါတလေမှုပေါ့တော်တော်များများကိုလည်းအဲ့လိုမျိုးကြုံတွေ့ရတယ်ဒီပတ်စံဆိုတဲ့ကောင်ကလည်းဒီပတ်စံဆိုတဲ့ကောင်ကလည်းကိုကချစ်ချုပ်ပြီးတော့ကိုကချစ်ချုပ်ပြီးတော့မထွက်အောင်ဆိုပြီးတော့ကြိုးစားလေသူကစီလိုအပေါက်ရှာထွက်လေပဲအဲ့တော့အဲ့ဒီလိုမျိုးအလေအလွင့်ပေါက်တွေကိုနည်းစီတဲ့ကြိုးစားနေပေမဲ့ပေါ့နော်ထွေတာတဲ့ဥပမာပေါ့ဗျာဟိုတခါတော့ကရည်စရာဖြစ်ပြက်ကလေးပါအားလို့ကျွန်တော်တို့မိသားစုပေါ့နော်အားဒီနေ့တို့အကုန်ကြတက်တာအောင်ခမင်းနေချက်နေတော့နော်တို့တွေချစ်တီသမင်းလေးပဲသွားစားလိုက်ကြမယ်ပေါ့ဆိုပြီးတော့တကာလချစ်တီသမင်းစားအောင်ဆိုကျွန်တော်တို့ဒီအခုနေတဲ့မင်္ဂလာတောင်ညွန့်နဲ့ဤတဲ့ပန်းစူရမ်းဘက်ကိုလမ်းလျှောက်ပြီးသွားကြဟိုရောက်တဲ့ခါကျတော့အိန္ဒိယရက်စတောရင့်လို့ရေးထားအိန္ဒိယရက်စတောရင့်လို့ရေးထားတော့အားအဲ့ဒါအိန္ဒိယရက်စတောရင့်ဆိုအဲ့ဒါချစ်တီသမင်းပဲလားဆိုပြီးဝင်သွားလိုက်တယ်ဆိုင်ထဲကိုဝင်လိုက်တဲ့အငွေအသက်ကိုတွေးလိုက်တယ်ဟာမှားတော့မှားပြီဆိုတော့တွေးမိလိုက်တာပေါ့ဘာကြောင့်လဲဆိုတော့အယာကောနေရာလဲလွတ်ထားတယ်ဆိုင်ထဲမှာလဲကိုယ်ကလွတ်လို့ဘူးမှလည်းမရှိဘူးအော်နော်ဆိုင်ရပြင်ဆင်ထားတာကဝလုံးတွေကနော်ဟိုဟာတွေကတော့တက်ကယ်တွေနဲ့ဟောဘာတွေလဲတော့မသိဘူးသူကဒီဇိုင်းတွေဆိုပြီးလုပ်ထားတယ်ရေးထားတာတော့အိန္ဒိယရက်စတောရင့်ပေါ့အဲ့ဒါထိုင်လိုက်ပြီးမီနူးလေးစောင်းကလေးချပြီးတော့ကြည့်လိုက်တော့သူကအိန္ဒိယနေလားဖွင့်တာတဲ့အဲ့သူကဟင်းပွဲတစ်ပွဲတစ်ပွဲကို8000လို့1000လို့တွေဖြင့်တယ်အဲ့တော့ကိုကဝင်လဲဝင်ပြီးပြီတခါမှလည်းမစားဘူးစားလဲကြည့်ကျင်တော့ကျွန်တော်ကဲရောက်ပြီးပြီငါတို့တာစားဖို့အကြောင်းပေါ်လို့စားတာကဲတွက်စာမလေးနဲ့တော့တီးပြလိုက်တော့ဆိုပြီးမိသားစု၃ယောက်စားလိုက်တာအကုန်လုံးကို3000ခွဲ4000ဝန်းကျင်ကျသွားတယ်အဲ့တော့ကိုဘကိုအိမ်မှာထမင်းချက်ပြောစားရင်4000လောက်နဲ့ပြီးသွားမယ်ကိစ္စကို10ရက်စားလောက်3000ခွဲ4000လောက်ကုန်ကြများသွားတယ်အလေလွတ်ဖြစ်သွားတယ်ပေါ့နော်အဲ့လိုမျိုးပဲတခါတလေကြလို့ရှိရင်ကိုကချွေတာကမှပိုးကုန်သွားတာမျိုးပေါ့နော်ကိုကချွေတာလှုပ်လိုက်ပါတယ်ဆိုကမှပိုးကုန်သွားတာမျိုးတွေရှိတတ်တယ်အဲ့ဒါကိုကျွန်တော်တို့ဂမ်ဘီယာသဘောအရာပြောရင်အလေလွင့်တက်ဖြစ်တာဥပမာဆိုပါစို့ပေါ့ဗျာဥပမာအဲခုဥပမာပေါ့နော်အနည်းစားဆုံးဆိုရင်ကိုကသုံးသင်သုံးတိုင်းတဲ့ကိစ္စမျိုးကို၃ပါရက်နဲ့အဲ့တဲ့ပိုးကုန်သွားတာအဲ့တဲ့ပိုးကုန်သွားတာအဲ့ဒါကိုကျွန်တော်တို့ကအလေလွင့်ဖြစ်တယ်ပေါ့နော်အလေလွင့်ဖြစ်တယ်အဲ့တော့ဘယ်လိုပဲပြောပြောအလေလွင့်တွေကိုကာကွယ်နိုင်တဲ့ဂမ်ဘီယာအစီရင်လေးတစ်ခုကျွန်တော်တို့မှာရှိတယ်အဲ့အစီရင်လေးကလွန်ထူးကြတယ်နောက်တော့တော်တော်လင်းအခွင့်အလမ်းလေးရှိတယ်။နံပါတ်1အဲ့ဒီစီစဉ်အကျိုးပေးကအဲ့ဒီစီရင်လေးကိုစီရင်ထားလို့ရှိရင်ကိုယ့်စီကနေအလဟတ်တအလေလွင့်ဖြစ်သွားမယ့်ဟာမျိုးတွေတက်တာတယ်။ဥပမာဆိုပါစို့ပေါ့ဗျာ။ကိုကကိတ်မုံစားခြင်းလို့ကိတ်မုံလေးဝယ်လိုက်တယ်။ဟာစင်စင်စားစားနဲ့9000 1000ဘိုးဝယ်လိုက်တယ်။ကိုလက်ထက်ကိတ်မုံရောက်ခါမှာတယောက်ကကိတ်မုံတွေလက်ဆောင်လာပေးတယ်ဆိုရင်အဲ့နောက်ထပ်ကိတ်မုံထပ်လဲစားမင်းကအလေလွင့်နေဖြစ်သွားတယ်ပေါ့။အဲ့တော့ကိုကကိတ်မုံလေးစားခြင်းနဲ့မောရတဲ့ဝယ်ဖို့စဉ်းစားတော့လေးရှိသေးတယ်တယောက်ကကိတ်မုံလေးလက်ဆောင်လာပေးလိုက်တယ်ဆိုရင်အလေလွင့်မဖြစ်တော့ဘူးကိုလည်းပတ်ဆက်မကုန်တော့ဘူးကိုလည်းကိတ်မုံစားကျင်တာစားရတယ်အဲ့ဒီလိုမျိုးပေါ့ကိုအတွက်တစ်ဖက်ဖက်ကအဲ့လိုထောက်လိုက်ကန်လိုက်တဲ့အတွက်တစ်ဖက်ဖက်ကနေအကြောင်းပြုလိုက်တဲ့အတွက်ကို့မှာကုန်စရာထွက်စရာလေးတက်တာသွားတာဥပမာဆိုပါစို့ပေါ့ကျွန်တော်အယံကွန်တလုံးလေးဝယ်တက်ချင်တယ်ဒါပေမဲ့ပတ်ဆက်3သိန်းလောက်ကိုစဉ်းစားရတယ်ငါမှပတ်ဆက်လည်းမရှိဘူးအဲ့အယံကွန်လေးနဲ့နေရရင်တော့ဟုတ်စတဲ့ကာလမှာတော်တော်အဆင်ပြေမယ်။ဒါပေမဲ့အဲ့ပတ်စံလေးထုတ်မဝယ်နိုင်ဘူးပေါ့ဗျာ။နောက်ဆုံးပြောရင်ပတ်စံလည်းမရှိဘူးပေါ့။ဒါပေမဲ့ကျွန်တော်မျိုးသမီးရဲ့ညီမကကျောင်းနေကျူရှင်နေဖွင့်ထားရင်နေပြီးတော့ဟော။ဒီဟာအကိုတို့အိမ်မှာအဲရကောမရှိဘူး။အဲ့ဒါယူတက်ထားမလား။မိတာကတော့ကို့ဘောက်ကိုဆောင်းရမယ်။ဩဒီကကြံစီနေလို့ရှိသေးတယ်။ကို့ပတ်စံလေးစရာလွတ်စရာမရှိတော့ဘူး။အဲ့အဲ့ဒီအဲရကွန်လေးနဲ့ဟုတ်စတဲ့ကိုအေးဆေးနေရတယ်ပေါ့။အဲ့ဥပမာမျိုးတွေပြောပြတာပေါ့နော်။အဲ့လိုပဲအယာကွန်တက်တော့မယ်ဆိုအယာကွန်ကြီးကရောက်လာတယ်ရောက်လာတော့တက်ကစင်ကမဲ့လူကိုစဉ်းစားတယ်
အဲ့လူတွေငှားရင်အနည်းဆုံး 5,000 တသိန်းကတော့ကိုုံးမယ် gas ဖို့ထည့်အောင်ဘာထည့်အောင်ပေါ့နော်ဒါပေမဲ့အဲ့လိုစဉ်းစားနေလို့ရှိပါသေးတယ်ကျွန်တော်မိတ်ဆွေတွေကနော်မဆန္နာလင်းတို့ခင်ဆန္နာလင်းလားဟုတ်လားမခင်ဆန္နာလင်းတို့ဇနီးမောင်နှံကကြာသားမှုကျရောက်ချလာတယ်ဟဲ့ကျမတို့လည်းအဲယာကုန်းစင်တဲ့လုံကလေးလုံနေတယ်အမလေးအတော်ပဲမခင်ဆန္နာလင်းအဲ့ဒါဆိုကျုပ်လုတ်ပေးစမ်းမအောင်ဆိုတဲ့အခါသမီးကကြောက်တော့လက်ခါကလည်းမေတ္တာလက်ဆောင်ဖြစ်သွားတော့အကုန်ကြတက်တာသွားတယ်အဲ့လိုလေးနေမှာသတိထားမိလိုက်တယ်ဘဲကြောင့်ထို့သောကုန်ကြရန်ကိစ္စများကိုအကုန်ကြတက်တာတည်းလေဆိုတော့အဲ့အစီရင်လေးတစ်ခုကျွန်တော်မှရှိတယ်အဲ့တော့ကျွန်တော်မိတ်ဆွေတွေလည်းပဲအဲ့လိုမျိုးအကုန်ကြကိုချွေတားနေရတဲ့အချိန်မှာအဲ့ချွေတားကြိုးလေးနှက်အောင်နော်ချွေတားတယ်ဆိုတာလေးအရာရောင်ဓာတ်ဆင်ရတဲ့နီးလေးတစ်ခုကိုကျွန်တော်ဒီနေ့ညလက်ဆောင်ပြောပြပေးမှာနော်ဒီလိုပါလို့ရှည်ရည်လျားလျားစကားနီးတန်းချီနေလဲဆိုတော့လောက်ရတဲ့ရေရာကအတော်လွယ်တယ်ဒါပေမဲ့ဟုတ်ကောဟုတ်လို့လားလို့တန်လျားရှိစရာဖြစ်ရင်ကျွန်တော်ကိုယ်တိုင်လုပ်ပါတယ်အချိုးထူးအလွန်ရှိပါတယ်ပေါ့နော်အဲ့တော့ကျွန်တော်တို့အိမ်ရှင်မတွေအသုံးပြုတယ်ဒါပေမဲ့အိမ်တိုင်းမှာတော့ရှိခဲ့တယ်တော်တော်များများမှာရှိတယ်အဲ့ဒါဘာလဲဆိုတော့စီချင်တဲ့ကြော့လို့မစီချင်တဲ့ကြော့ပေါ့နော်ကြော့စီထည့်တဲ့ကြော့စီတွေဘာတွေကိုစီတွေဘာတွေကိုပရင်တစ်ခုကနေဘုံတစ်ခုကနေသွင်းရင်အဲ့လိုကြော့လေးနဲ့သုံးရတယ်တော်များတော့ဒီမှာတော့ကြော့ကတော့အိမ်တွေမှာတော့သုံးခဲ့ဒါပေမဲ့ကြော့လေးရှိရယ်စတိုးဆိုင်တွေနီးတဲ့ဆိုင်တွေမှာဒီကြော့မျိုးရှိတယ်ဝယ်လို့လွယ်တယ်နော်ဝယ်လို့ရတယ်အဝါရံဝယ်ရမလားအစင်းရံဝယ်အနည်းအောင်တွေ့ရကြော့ဝယ်လို့ရတယ်ကိုနဲ့အစီပြေမဲ့ကြော့လေးတစ်ခုပါနော်အဲ့တော့ဒီကြော့ကဘာမှသုံးတယ်ဆိုတော့စီရေချင်တဲ့ခါကျရင်မဖိတ်ရမလေလွင့်အောင်သုံးတဲ့ကြော့ပဲအဲ့တော့ဒီကြော့မှာဘာရှိလဲဆိုတော့ဖိတ်တာလေလွင့်တာအလဟတ္တဆုံးရှုံးတာဆိုတာမျိုးမရှိဘဲနဲ့ဒီကြော့ဟာသူကနော်အလေအလွင့်အဖိတ်အစင်တွေကိုကာကွယ်ပေးထားတဲ့ဓာတ်ရှိတယ်အဲ့တော့နံပါတ်1ဒီကြော့မှာဂမ်ဘီယာအရာပြောရင်အလေအလွင့်အဖိတ်အစင်တွေကိုကာကွယ်ပေးထားတဲ့ဓာတ်ตุ้มอ่ะอเป็ดชื่อดิซีเรมเผ่ยอ๋อเนาะอะแล้วเราพวกเราမြန်မာစကားမှာပြောတာဗာလဲဆိုတော့ပတ်စံအထွက်မြန်စီလိုအပေါက်ရှာထွက်တယ်တဲ့စီနဲ့ပတ်စံနဲ့ဘာမှမဆိုင်မဲ့သွားပြီးတော့ဟိုအလင်ငါထက်ထားတယ်ပေါ့เนาะအာပတ်စံนี่အထွက်မြန်လိုက်တာစီလိုအပေါက်ရှာထွက်တယ်ပေါ့အဲ့တော့စီလိုနဲ့အပေါက်ရှာမထွက်အောင်စီလိုနဲ့အဖိတ်စင်မရှိအောင်ကျွန်တော်ကြော့လေးတစ်ခုကျွန်တော်တို့ဝယ်ရမယ်အဲ့လိုကြော့လေးဝယ်ပြီးတဲ့အခါရောက်ရင်အဲ့ကြော့ကဘာမှထားမှာလဲဆိုတော့ဖန်ခွက်ကလေးတစ်ခုထဲမှာတဲထားရုံပဲဒီလိုဖန်ခွက်ကလေးတစ်ခုမှာတဲထားမယ်တဲထားပြီးလို့ရှိရင်ဒီတဲ့ကိုဖျားပန်းဝယ်မဲ့ပစံထည့်ထားရတယ်။ဥမာကိုကဖျားပန်းဝယ်မဲ့ဖျားဘူးလို့ပန်းဝယ်မဲ့ဖဲပြီးဆိုရင်အဲ့ကြော့လေးလည်းထည့်ထားရတယ်။ဘယ်နှထားမလဲဆိုရင်ဖျားကန်ဖျားကြောင်းဆောင်အဲကန်စပွဲဘီဒိုဘောမြင့်တဲ့နေရာလေးမြင့်မြတ်တဲ့နေရာလေးမှာအဲ့ဒါလေးတင်းထားမယ်။မြင့်မြတ်တဲ့နေရာလေးမှာအဲ့လိုတင်းထားမယ်။အဲ့တော့အဲ့လိုမျိုးကြော့လေးနဲ့ဖျားကိုကြော့ဘူးလို့ပစံလူကြီးသူမကိုကြော့ဘူးလို့ပစံလေးကိုထည့်ထားရင်အဲ့ဒီကြော့ရဲ့သဘောတရားအရာအဖေအစင်တွေကိုကာကွယ်ပေးတယ်အလေလွင့်တွေကိုကာကွယ်ပေးတယ်ကိုစီမကိုနော်ကြော့နဲ့နော်ကြော့ရဲ့ဓာတ်ပိတ်သိမ့်နဲ့အောင်မြင်မှုရတယ်အဲ့တော့အဲ့ကြော့အစီရင်လေးနဲ့ပဲကိုကလာကြော့မလူတွေလည်းလာတယ်ကိုကလက်ဆောင်ပေးမလူတွေလည်းလာတယ်ကိုစီကိုပြုံးပြီးတော့ဝင်လာနိုင်တဲ့တတ်ရှိတယ်အဲ့တော့ကြော့ရဲ့ကြော့ဟာကိုစီကိုအစုလိုက်အပြုံလိုက်ကိုဒီလိုစီးပြီးတော့ဒီထဲကိုဝင်ရတဲ့ဓာတ်သဘောကိုရှိတယ်အဲ့ကြောင့်မလို့ကြော့လေးတစ်ခုထားပြီးတော့ဖျားပန်းဝယ်မဲ့ပစံလေးလူကြီးသူမစေဘွားကကြော့မဲ့ပစံတီလာရှင်လောင်းလူမဲ့ပစံဘုန်းကြီးရဟန်းလူမဲ့ပစံလေးတွေကိုထည့်ထားကြည့်စမ်းပါအလွန်အကျိုးထူးတာအလွန်အခွင့်အရေးထူးတာလို့တွေ့လိမ့်မယ်အဲ့တော့ငွေတွေအဖိတ်အစင်အယိုယွင်းများနေတယ်ပစံတွေကလည်းဘလို့ဘလို့ထွက်မှန်မသိဘူးထွက်နေတယ်ဆိုတော့ကျွန်တော်မိတ်ဆွေများအမေးအမြန်းအလွန်များလာလို့ဆရာတော်ဘာမှလုံမထားဘူးလားလို့မေးတဲ့နော်တောင်ကြီးကဧည့်သည်တွေအတွက်ကျွန်တော်ဒီနေ့ညဂမ်းမီးကအထူးလက်ဆောင်စကားပါငွေအဖိတ်အစင်အလေအလွန့်မရှိအောင်ကြော့လေးတစ်ခုတည်းမှာကြော့ဖို့ငွေလေးထည့်ထားလိုက်ပါလို့စကားလက်ဆောင်ပါလိုက်ပါတယ်မိတ်ဆွေများအားလုံးငွေချင်းနဲ့ပတ်သက်လို့အလေအလွန့်နေပြီးတော့ Twitter စုဆောင်တထေးလောင်းများဖြစ်ကြပါစေဗျာ